တနင်္သာရီတိုင်းမြို့သားဒီမိုကရေစီဖွဲ့ချုပ်ပါတီရဲ့ထိပ်ပိုက်ကောင်းဆောင်ဟောင်းတအူးဖြစ်ပြီးလက်ရှိတဲချောင်းမြို့နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဖြစ်တဲ့ဦးအောင်စိုးဟာ2021ခုနှစ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဖြစ်တဲ့ဦးအောင်စိုးဟာမြို့သားဒီမိုကရေစီဖွဲ့ချုပ်စတင်တည်ထောင်ကြတဲ့ကပါဝင်ခဲ့သူတအူးလည်းဖြစ်ပါတယ်2017ခုနှစ်မှာ ဘိုလ်အလုံးမှုဆောင်ဖွဲ့ဝင်စတဲ့တာဝန်တွေထမ်းဆောင်ခဲ့ပူးပါတယ်2019ခုနှစ်မှာပါတီတာဝန်အရရက်ကိုရပ်ဆိုင်းခံလိုက်ရပြီးတဲ့နောက်မှာတော့ပါတီကနေနှုတ်ထွက်လိုက်ပါတယ်သူဟာထောင်ဒဏ်နှစ်ရှိချမှတ်ခံထားရတဲ့တရင်းသားရင်တိုင်းဝန်ကြီးချုပ်ဟောင်းနဲ့ခဲအိုတော်ဆတ်သူလည်းဖြစ်ပါတယ်အခုတော့ရေကောက်ပွဲမဝင်တော့ပဲရင်းနှီးစကန်ကိစ္စငါးလီလန်စင်းကိစ္စလျှက်စင်းရရှိရေးကိစ